မင်္ဂလာပါဂျွန်လ3ရက်မိုးလဲ2နာရီချိန်ထိနောက်ဆုံးရပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါရမယ်ကျွန်တော်စိုးသူအောင်ပါမြောက်ဝတီမြို့နယ်ဝေါ်လီမြို့မှာရဲစခန်းကို KNDO ပူးပေါင်းတပ်ကသိမ်းပိုင်နိုင်ခဲ့ပြီးစခန်းမှုအပါဝင်3ယောက်ကိုအရှင်ဖမ်းဆီးရမိခဲ့ပါတယ်မန္တလေးမြို့ချိုင်းသာသာမြို့နယ်ကအောင်မြင်သူကုမ္ပဏီနဲ့လက်ကားအယောင်ဆိုင်သတိပေးဖောက်ခွဲခံရပါတယ်မုံရွာမန္တလေးလမ်းမြင်းမှုမြို့နယ်မှာလည်းစစ်ကောင်စီကမိုင်းထိမှန်ခဲ့ပါတယ်နှင်းစီအောင်အမျိုးသမီးများတမကဒဝဲကဦးဆောင်တဲ့ဆရာနာရှင်စန့်ကျင်ရေးလူလူတပိတ်ကိုလည်းရှုစားရဖို့ရှိနေပါတယ်။ကရင်ပြည်နယ်မြောက်ဝတီမြို့နယ်ဝေါ်လီမြို့မှာရဲစခန်းကိုဗိုလ်ဆောင်ဦးဆောင်တဲ့ကရင်အမျိုးသားကာကွယ်တပ် KNDO ပူးပေါင်းတပ်ကဒီကနေ့ဇွန်လ13ရက်မနက်9နာရီအချိန်ကဝင်ရောက်တိုက်ခိုက်ခဲ့ရာစခန်းကိုသိမ်းယူနိုင်ခဲ့ကြောင်း KNDO နဲ့နှီးဆက်တဲ့ခိုင်မာတဲ့သတင်းရင်းမြစ်တွေကမျိုးစီမကိုပြောပါရယ်။ဝေါ်လီမြို့မှာရဲစခန်းကိုဝင်ရောက်တိုက်ခိုက်ရာမှာစခန်းမှုအပါအဝင်ရဲသုံးယောက်ကိုအရှင်ဖမ်းမိခဲ့ပြီးစခန်းမှာဖမ်းဆီးခံရတဲ့အကြမ်းမဖက်အာဏာပြဆိုင်ကြီးလှုပ်ရှားမှုစီဒီအမ်ပြုလုပ်ထားသူ၈ယောက်ကိုလည်းကယ်ထုတ်နိုင်ခဲ့ကြောင်းသတင်းရင်းမြစ်ထံကသိရပါဗျ။ဖြစ်စဉ်ကမှန်ပါတယ်ကျွန်တော်တို့ရထားတဲ့သတင်းအရစခန်းမှုအပါအဝင်၃ယောက်ဖမ်းမိတယ်လို့ကြားတယ်။သူတို့ဖမ်းထားတဲ့စီဒီအမ်၈ယောက်ကိုပြန်ရတယ်။ဒီမနက်9နာရီလောက်မှာသိမ်းလိုက်တာပါလို့ KNDO နဲ့နှီးဆက်တဲ့သတင်းရင်းမြစ်ကပြောပါတယ်။ဝေါ်လီမြို့မှာရဲစခန်းကိုဦးဆောင်တိုက်ခိုက်ခဲ့တဲ့ဘိုးဆောင်အပါဝင်တပ်ဖွဲ့ဝင်200လောက်ဟာဒီမိုကရေစီအကျိုးပြုကရင်တပ်မတော် DKB က KNDO အဖွဲ့ကိုဧပြီ26ရက်မှာပူးပေါင်းလာခဲ့တဲ့တပ်ဖွဲ့ဖြစ်ပါတယ်။အဆိုပါစခန်းသိမ်းတိုက်ပွဲနဲ့ပတ်သက်ပြီးနှစ်ဖက်ထိခိုက်ကြဆုံးမှုအခြေအနေနဲ့လက်နက်ခရံသိမ်းဆည်းရမိတဲ့အခြေအနေကိုတော့အသေးစိတ်မသိရသေးပါဘူး။ KNU တပ်မဟာ6ထင်းချုံနယ်မြေဝေါ်လီဒေသဟာနယ်မြေက KNL KNDO ပူးပေါင်းတပ်နဲ့အာဏာသိမ်းစစ်ကောင်စီတပ်တို့အကြားမကြခဏတိုက်ပွဲဖြစ်ပွားနေတဲ့ဒေသတစ်ခုလည်းဖြစ်ပြီးတိုက်ခိုက်သိမ်းပိုက်ခံရတဲ့ဝေါ်လီမြို့မှာရဲစခန်းဟာမြောက်ရီမြို့နယ်မိုင်40ဝန်းကျင်လောက်ကွာဝေးပါတယ်။စခန်းသိမ်းတိုက်ပွဲနဲ့ပတ်သက်လို့ KNDO ပူးပေါင်းတပ်ဖွဲ့ကတရားဝင်သတင်းထုတ်ပြန်ခြင်းတော့မရှိသေးပါဘူးခင်ဗျ။ဆက်လက်ပြီးစကိုင်းတန်းဒေသကြီးတမ339နေအစစ်မုံရွာမြို့ပေါ်ကိုအင်အားအပြည့်နဲ့ထွက်လာတဲ့စစ်ကောင်စီရင်ကိုမြင်းမှုမြို့နယ်အလက်ကပကြီးရွာနဲ့ဝမ်းပြည့်ကြီးရွာကြားမှာမြင်းမှုအခြေဆိုင်Blood Eagle Defenford MMU ဦးဆောင်တဲ့မဟာမိတ်အဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသတင်းထုတ်ပြန်ထားပါတယ်။ဂျွန်လ12ရက်နေ့မနက်4နာရီခွဲဝင်းကျင်မှာအဆိုပါစစ်ကောင်စီရင်ကိုဗရိဒါမိုင်း5လုံးနဲ့မိုင်းဆွဲတိုက်ရာထိမှန်သွားကြောင်းဆိုပါတယ်။စစ်ကားအကြီးပါစကိုင်းရထွက်လာတဲ့ပထမဦးဆုံးကားပါဗျ။မြင်းမှုနယ်ထဲမှာဗရိဒါ5လုံးတွင်းနဲ့မိုင်းဆွဲတိုက်ခိုက်ခဲ့တာခါပိုင်းကိုထိထိမိမိထိခဲ့တယ်။မိုင်းဆွဲတိုက်ခိုက်ပြီးကျွန်တော်တို့လည်းပြန်ဆုတ်ခွာရတော့အချိန်လေးအရရကိုအတိအကျမပြောနိုင်သေးပါဘူး။ထိတာတော့တော်တော်ထိသွားပါတယ်လို့ Blood Eagle Defenford ပြန်ကြားရေးဌာနကဗိုလ်30ကပြောပါတယ်။ရင်းမိုင်းဆွဲတိုက်ခိုက်မှုကို Blood Eagle Defenford MMU မြင်းမှုလင်းုံနဲ့ကာကွယ်ရေးတပ်ဖွဲ့ကဦးဆောင်ပြီးမြောင်မျိုးနယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေးအဖွဲ့ CDS1 People Defenford မြင်းမှု MMU PDF မြင်းမှု Civil Revolution Force CRF မြင်းမှုလျှက်စီးပျောက်ကြားအဖွဲ့စားတဲ့ညီနောင်မဟာမိတ်အဖွဲ့၅ဘက်ကပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဆိုပါရင်ပေါ်မှာရှိတဲ့စစ်ကောင်စီတပ်သားတွေရဲ့ထိခိုက်မှုအခြေအနေကိုစုံစမ်းနေစေဖြစ်ပြီးလက်ရှိမှာထိုစစ်ကောင်စီကဟာမုံရွာမြို့ကိုရောက်ရှိနေကြောင်းကာကွယ်ရေးတပ်ကဆိုပါတယ်။ရမန်နေ့မနက်6နာရီကျော်ဝင်းကျင်ကလည်းသကိုင်းတပ်မ33ကထွက်လာတဲ့စစ်ကောင်စီရင်70စီးဟာမြင်းမှုနယ်ကိုဖျက်ပြီးမုံရွာမြို့ဘက်ကိုတက်သွားပါသေးတယ်။ဆက်လက်ပြီးမန္တလေးတိုင်းဒေသကြီးချမ်းရည်သာဇံမြို့နယ်85လမ်း32လမ်းနဲ့33လမ်းကြားမှာရှိတဲ့အောင်မြင်သူကုမ္ပဏီအောင်မြင်သူလက်ကားအယောင်ဆိုင်ကိုဂျမန်နေ့ဂျွန်လ12ရက်ည9နာရီကသတိပေးဖောက်ခွဲခဲ့ခြင်းပြုလုပ်ခဲ့ကြောင်းမန္တလေးတော်လိုင်းမျိုးပြတပ်ပေါင်းစုကသတင်းထုတ်ပြန်ပါတယ်။ပြည်သူပိုင်နေနေကိုကျူးကျော်လို့ခေါင်းစဉ်တက်ပြီးဖယ်ရှားဖျက်ဆီးမှုတွေမှာပါဝင်ပတ်သက်နေတာကြောင့်ဖောက်ခွဲသတိပေးခဲ့တာဖြစ်ကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။85လမ်းပေါ်ကအောင်မြင်သူစီဆိုင်ရှိဘုံခွဲတာပါ။ဘုံနဲ့ပစ်သွားတာကိုစစ်ခွေးတွေရောက်လာပြီးတဲအိတ်တွေနဲ့ကာနေတုံးအုံနဲ့ထားပေါက်တာအထီးခိုက်တော့မသိသေးဘူးလို့အခင်းဖြစ်ရနားမှာနေထိုင်တဲ့လူတယောက်ကပြောပြပါရယ်။အောင်မြင်သူကုမ္ပဏီဟာစစ်ကောင်စီနဲ့ပူးပေါင်းပြီးမြို့သစ်နေအိမ်ကိုဖယ်ရှားရှင်းလင်းခိုင်းနေကြောင်းသတင်းထွက်နေတယ်လို့ဒေသခံစီကသိရပါရယ်။အောင်မြင်သူကုမ္ပဏီစီးပွားရေးလုပ်ငန်းစုဟာစစ်ကောင်စီနဲ့နှိစက်တဲ့ဆက်နွယ်မှုရှိပြီးရခိုင်ကြံ့ဖွင့်ပါတီခေတ္တကမန္တလေးမြို့ပေါ်ကမြေနေရာတွေကိုစီမံလုပ်ပိုင်ခွင့်ရရှိတဲ့ကုမ္ပဏီတစ်ခုလည်းဖြစ်ကြောင်းသိရပါရယ်။ဆက်လက်ပြီးဆန္ဒပြသတင်းတစ်ပုဒ်ကိုလည်းတင်ဆက်ချင်ပါသေးတယ်။တော်ရခရိုင်လောင်လုံးမြို့နယ်အတွင်းဖိနှိပ်ခံတို့လွတ်လပ်ဖို့တရားမျှတမှုအတွက်သွေးစည်းစို့ဆိုရဲစာသားကင်ဆွဲပြီးဒီကနေ့ဂျွန်လ13ရက်နေ့နနက်ပိုင်းမှာဆရာနာရှင်စန့်ကျင်ရေးလမ်းလျှောက်ရှိတဲ့ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။
မျက်စိမရတဲ့တဲ့ရင်အစီအစဉ်ကိုဒီမှာခဏရင်နာကြင်ပါတယ်ကြည့်ရှုကြကြတဲ့မိဘပြည်သူတိုးချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်တို့တဲ့ရင်နဲ့အတူတူပြန်ဆောင်ကြပါဦးမယ်